ဝမှာတယောက်တည်းရုန်းကန်နေရလို့ဆိုပြီးစိတ်ဓာတ်မကြပါနဲ့တယောက်တည်းဆိုလဲတယောက်တည်းဖြစ်အောင်လုပ်ယူပါအားမငယ်နဲ့လူတိုင်းမှာပြည့်ပြည့်စုံတဲ့မွေးရပါပါရမီဆိုတာဘယ်သူကမှပါမလာကြဘူးဘဝဆိုတာကိုယ်တိုင်ဖန်ဆင်းရှင်ပဲဘဝဆိုတာလေငယ်တစ်စင်းနဲ့တူတယ်ကိုဥတီယာကိုရောက်နိုင်ဖို့အတွက်ကိုယ်တိုင်ပဲ့ကင်နိုင်ရမယ်ဘယ်သူကမှလည်းအာမကိုနဲ့ကိုကလွဲရင်ဘယ်သူကမှလည်းမယုံကြည်ပါနဲ့လောကကြီးမှာငွေမရှိရင်မျက်နှာငယ်ရတယ်ချစ်ဆိုတာလဲငွေရှိမှအချစ်ဆိုတာရှိတာမျိုးဆိုတာလဲရွှေရှိမှဆွေမျိုးတော်ချင်ကြတာဒါကလည်းလောကလူတဘာဝရဲ့နိယာမသဘောတရားတွေပဲကိုယ်သမိုင်းကိုရေးပါကိုရှောက်မဲ့လမ်းကိုကိုယ်တိုင်သာဟောက်ပါလူဆိုတဲ့အမျိုးကကိုအစဉ်ပြေနေရင်ကြိုဆိုမဲ့သူတွေရှိနေပြီမဲ့လို့ကိုအစဉ်မပြေရင်တော့ဘယ်သူကမှကိုကိုအဖက်လှုပ်ကြမှာမဟုတ်ဘူးဘဝကိုနာတတ်အောင်ကြိုးစားပါဘဝဆိုတာနာတတ်မှသာလျင်အောင်မြင်မှုတွေရရှိမှာလောကကြီးမှာကိုယုံကြည်ရတဲ့သူဆိုတာကိုရဲ့မိဘကလွဲရင်အခြားဘယ်သူတွေမှရှိမနေပါဘူးကိုရဲ့နောက်ကျောကိုဓာတ်နဲ့ထိုးဖို့အသင့်စောင့်နေတဲ့သူတွေကြီးပါပဲဘဝဆိုတာကိုယ်တိုင်ခံစားဘူးမှသာကိုချင်းစာတတ်တာကိုယ်တိုင်မခံစားဘူးရင်ဘယ်သူကမှကိုချင်းမစာပေးဘူးကိုအတွက်ပဲကိုကြည့်ကြတယ်ကိုလက်ပူမှသာပူမှန်းသိကြတာအပြောကောင်းတဲ့သူတွေကိုတတိထားပါအပြုံးချိုနဲ့လှုပ်ရှားနေတဲ့သူတွေကိုလည်းတတိထားပါယုံမလွယ်ပါနဲ့လောကကြီးမှာဘယ်အရာမှအလကားမရပါဘူးကိုလှုပ်မှကိုရမှာကိုယ်တိုင်စူးစမ်းမှကိုယ်တိုင်အောင်မြင်မှာဘိုးအောင်မှတယ်ကိုကြီးကျော်မှတယ်ဆိုပြီးယုံတန်းစကားတွေရဲ့အောက်မှာနားမဆုံးပါစေနဲ့တကယ်တမ်းမှားရမှာကကိုသာမှားရမှာကိုဘဝအောင်မြင်အောင်ကိုယ်တိုင်မှားရမှာဘယ်ဖန်ဆင်းရှင်မှမပေးနိုင်ဘူးကိုသာလျင်ကိုရဲ့ဖန်ဆင်းရှင်အစစ်အမှန်သာဖြစ်တယ်လူဘဝဆိုတာနှိပ်လိုက်မြင့်လိုက်ဘုံလုံးတစ်လက်ငဖြန်တစ်လက်အမြဲတမ်းနှိပ်ကြမနေပါဘူးအပြောင်းလဲဆိုတာအမြဲတမ်းရှိပါတယ်ပြောင်းလဲဆိုတာလဲတိတ်ကိုကြောက်ဖို့ကောင်းတယ်ဒါပေမဲ့အဲ့ဒီအရာတွေကိုယူတတ်ရင်သင်ခန်းစာတွေကြီးပဲကိုယ့်ရဲ့ဘဝကိုနာတတ်အောင်လုပ်တဲ့သူတွေကအခြားသောသူတွေမဟုတ်ပါဘူးကိုအခြေရဆုံးသူတွေနဲ့ကိုယုံကြည်ရပါတယ်ဆိုတဲ့သူတွေသာဖြစ်တယ်။ဘာပဲဖြစ်လောကရဲ့ဇက်ခုံပေါ်မှာကာကြိုးတွေစုံစွာနဲ့ကနေရမှာပဲ။ဇက်စရာအလိုကြကရတဲ့အခါမင်းသားနေရာကနေကရတာတွေရှိတယ်လို့တစ်ခါတလေလူချမ်းနေရာကနေလဲကရတာတွေရှိမှာပဲ။ဘဝအတွက်စူးစမ်းနေတဲ့လူငယ်တယောက်ဆိုရင်လာတောင်းရမှာပဲ။ရိုးများတဲ့ချီခါတဲ့နေပူတဲ့မိုးရွာတဲ့ပူတဲ့အေးတဲ့ဓာတွေကိုရွေးနေလို့မရဘူး။တယောက်တည်းဖြစ်နေလို့ဆိုပြီးဝမ်းမနေပါနဲ့စိတ်ဓာတ်မကြနဲ့လူဘဝဆိုတာဝေးလာကြတဲ့ကအဖေါ်ဆိုတာဘယ်သူကမှပါမလာကြဘူးတပွင့်ထဲလဲပွင့်ရရမယ်တယောက်ထဲလဲရှောက်ရရမယ်ခွင့်အရေးနဲ့အခွင့်အလန်းတွေဆိုတာဘယ်တော့မှနှခပြန်မရဘူးစူးစမ်းရမယ့်အရွယ်မှာမစူးစမ်းပဲနေရင်အသက်အရွယ်ကြီးလာတဲ့အခါနောင်တတွေနဲ့ရှေ့ဆက်သွားရပါလိမ့်မယ်ပုံတိုင်းပြီးရင်လေပြေလာသလိုဒုက္ခတွေပြီးရင်လဲဒုက္ခဆိုတဲ့အရာတွေကြောက်လာပါလိမ့်မယ်အဓိကစိတ်ဓာတ်မကြဖို့နဲ့တန်မာနေဖို့ပဲလိုပါတယ်ခင်ဗျာ